model မှာရှိရဲ့ mama လေးတွေထည့်ပြီးသွားပြီဆိုတော့တို့ရေ condition စတင်ရအောင်ထမအောင်ဆုံးအနေနဲ့ condition ကို base plate condition နဲ့စလိုက်အောင်เนาะ base plate ဆိုတဲ့နေရာမှာတို့ရဲ့အာ column ဒါမှမဟုတ်ရင် post ရဲ့အောက်ခြေမှာတက်တက် condition ကို base plate condition လို့ပြောကြတယ်အဲ့အရင်ဆုံးဒီကနေပြီးတော့ဒီဟာလေးကတို့ရဲ့ condition condition ကိုရွေးတဲ့နေရာမှာအာ two stair က two bar stair two bar stair ဝင်မယ်ပြီးရင် all component ဒါဆိုရင်လည်းတို့ရဲ့ condition box လေးတစ်ခုထည့်ရတယ်ဒီမှာဒီကနေပြီးတော့အာရှာပြီးတော့တက်လဲရတယ်ဒီဘက်မှာအာညားလေးကနေကြည့်မယ်ဆိုလို့ရှိရင် condition လေးအများကြီးတွေ့ရတယ်ဝမ်းကနေစမယ်ဒါဆိုရင်ရှီယာတိုက်ကွန်ဒီရှင်လေးကြီးရှိရဲအာဒီမှာဆိုလို့ရှိရင်ဆပ်ပလိုက်ပုံစံလေးတွေရောတပည့်ရှီယာပုံစံလေးတွေရောဒါပုံစံစုံလေးတွေတွေ့ရမယ်เนาะဒီညာလေးကနေပြီးတော့ကြည့်သွားလို့ရှိရင်ဒါကိုတက်ချင်တဲ့ကွန်ဒီရှင်တိုက်ရဲ့ပုံစံလေးတွေကိုရွေးချယ်ပြီးတော့တက်လို့ရတယ်အဲ့လိုတက်လို့ရတယ်လို့ပဲဒီဘက်ဘောက်စ်ဒီမှာသူ့နှိမ့်လိုက်ရင်ဘောက်စ်လေးတစ်ခုကြာလာမယ်အဲ့ဒီမှာကိုတက်ချင်တာ base plate ဆိုရင်ဟိုဒီလို base ဆိုပြီးရိုက်လိုက်တာ ਨੇ base plate နဲ့ပတ်သက်တဲ့ပုံစံလေးတွေပုံစံအစုံလေးတွေထွန်လာနိုင်မယ်အဲ့ဒီအားမှာကိုယ့်အတွက်အစီအပြေမဲ့ base plate ပုံစံကိုရွေးချယ်ပြီးတော့တက်လို့ရတယ်အဲ့ဒါတက်မဲ့ဆိုသူ့ကို double click နှိမ့်လိုက်လို့ရှိရင်ဒီကနေပြီးတော့ပုံစံလေးတစ်မျိုးထွန်လာမယ်နောက်ခုအန်ခါဘူနဲ့တချင်နဲ့အန်ခါဘူနဲ့တချင်နဲ့ဆိုရင်လည်းဒီအန်ခါဘူပါတဲ့ပုံစံလေးကိုနှိမ့်လိုက်လို့ရှိရင်အာသူနဲ့သက်ဆိုင်တဲ့အချက်လက်တွေဒီချက်မှာဒေတာတွေအားလုံးကိုဖြည့်လိုက်မယ်ဆိုလို့ရှိရင်ဒီ connection လေးကတက်လို့ရမယ်ဒါလေးဆိုရင်တော့ဒါဂါရာပုံမှာဂါရာရဲ့အပေါ်မှာ post လာတင်တဲ့အခါမျိုးမှာဒီလိုပုံစံလေးကိုသုံးလေးရှိတယ်ဂါရာပုံမှာ post တင်ထားတဲ့ပုံစံနဲ့ base plate တက်မယ်ဆိုလို့ရှိရင်ဒီပုံစံလေးကိုသုံးလို့ရပါတယ်အဲ့တော့သုံးဖို့သုံးနည်းကတော့အားလုံးတူတူပါပဲเนาะသူတတ်မှတ်ထားတဲ့နေရာမှာတတ်မှတ်ထားတဲ့တန်မိုးလေးတွေဖြည့်လိုက်ရင်ကိုယ်သုံးလို့တဲ့ base plate ပုံစံလေးရပါမယ်ဒါပေမဲ့တစ်ခါလေမှာ auto connection ကကိုတကယ်တက်ချင်တဲ့ standard chair က base plate ပုံစံအတိုင်းဒါ base plate မှမဟုတ်ဘူးเนาะ standard chair ကပုံစံအတိုင်းမဖြစ်တာမျိုးလေးလည်းရှိတယ်အဲ့လိုမျိုးဆိုရင်เนาะတို့က explode ခွဲ connection type ကို explode ခွဲပြီးတော့manual နဲ့ပြင်ပြရတဲ့အပိုင်းလေးရှိပါတယ်เนาะတခါလေးပြသပေးမယ်အခုလက်ရှိ base plate အတွက်ကိုထားပါတော့သူကအစုံပါတာပေါ့ဒီပုံစံလေးနဲ့ဒီပုံစံလေးကပုံစံလေးတော့စင်တူတယ်အဲဒီကောင်လေးကအန်ခါဘူလေးပဲပါတယ်ဒီကောင်ကကျတော့အန်ခါဘူမပါဘူးအဲ့တော့အန်ခါဘူပါတဲ့ပုံစံလေးနဲ့ပဲတုံးကြည့်အောင် okay ဒီ condition လေးတို့တက်ကြည့်မယ်เนาะcondition လေးကိုတက်မဲ့ဆိုရင်တို့တက်မဲ့ column ကို click တစ်ချက်ထောက်လိုက်ဒီသူရဲ့ pivot point ကိုစားပေးလိုက်ဒါဆိုရင်အကြမ်းမြင့်အဖြစ်တော့ထွက်လာတယ်ဒါက default အနေနဲ့ပဲထွက်လာတာလုံးဝမှန်နေတဲ့ပုံစံမျိုးတော့မဟုတ် default အနေနဲ့ဒါတို့ရဲ့ base plate ပုံစံလေးကဒီပုံစံလေးပါဆိုတဲ့ပုံစံလေးထွက်လာတယ် base plate ကိုတက်တဲ့အခါမှာဒီလိုမျိုးကြီး 3D ကနေကြည့်ပဲပုံစံကြည့်လို့မရပါဘူးသူရဲ့ plan view ဖြစ်နေတဲ့သူအောက်ဆုံး level ပေါ့နော်အောက်ဆုံး level ဖြစ်တဲ့1350 level ကနေပြီးတော့လဲကြည့်မှရမှာပါဒါမှသူဘလိုပုံစံလေးတက်ချင်တာလဲဆိုတဲ့ပုံစံပေါ်မှာမြင်ကြည့်ပါတယ်နော်ဒါဆိုရင် auto component လေးတစ်ခုစတက်ကြည့်ရအောင်ဒီမှာသူရဲ့ box လေးတွေရှိပါတယ် box time ကအကုန်လုံးကတိဖြစ်ရမယ်လို့ပြောတာတော့မဟုတ်ဘူးသုံးမယ်ဆိုရင်ဖြစ်မယ်မသုံးဆိုရင်မဖြစ်ဘူးเนาะအခုလက်ရှိအနေအထားမှာကြတော့ထားပါတော့တို့ကဒီမှာ bell box လေးကိုဖြည့်ခြင်းလဲလက်တလုံးလိုအပ်တဲ့ box လေးကိုဖြည့်ထားမယ်ကိုယ့်ရဲ့သူထွက်လာတဲ့ပုံစံကကိုလိုချင်တဲ့ပုံစံမဟုတ်ဘူးဆိုရင်လိုအပ်တဲ့နေရာလေးမှာလိုက်ပြီးတော့ပြင်ပြင်ရတာမျိုးလေးလည်းရှိပါတယ်အခုဒီမှာဆိုလို့ရှိရင်သူဒီကောင်လေးအတွက်ဒီဘက်က box လေးအတွက်ဆိုရင်သူအောက်က share key အတွက်ကိုပေးထားတယ်ဒိုးတွေက share key မထည့်ဘူးဆိုရင်ဒီ box တွေဖြည့်စရာမလိုဘူးဒီမှာဆိုရင်ဒီဒါလေးတွေကိုကြတော့ဒိုးက column မှာလာထောက်တဲ့ replace လို့ခေါ်ပါတယ်ဒီအောက်ခြေအပြားကြီးကတော့ဒိုးသုံးမယ် base plate ဆိုတာပေါ့နော် base plate ပေါ့အဲ့တော့အရင်ဆုံး
replay ကိုပမာထားမလဲဆိုတော့အတို့မစဉ်းစားသေးဘူးအင်းဆုံး part ကိုတွန်းရအောင်ဒါပစ်ချမှာရှိရပုံစံ part ဆိုတဲ့နေရာမှာတို့ရဲ့ data တွေအားလုံးကိုဒီမှာကိုသုံးမဲ့ data ခံစမ်းများကိုဖြည့်မယ်ဖြည့်နေရင်တော့ modify လုပ်ပြသွားမယ်ဒီခါရဲ့အစီအကြောင်းเนาะခုဒီ play နေရာမှာတို့ကbaseplate ရဲ့အထူကိုထည့်ရမှာဖြစ်တယ်အဲ့တော့ baseplate အထူကိုထားပါတော့32ဆိုပြီးတော့ထည့်လိုက်မယ် webplate ကို webplate ဆိုတဲ့နေရာမှာတို့ column ရဲ့ web ထဲမှာရှိတဲ့ plate เนาะ web ထဲမှာရှိတဲ့ plate ဒါမှဒီမှာမပေါ်သေးဘူးပေါ့အဲ့တော့ဒါကိုကြည့်ရအောင်15ထည့်မယ် flash plate four pieces 4ခုဆိုရင်ဒါက column ရဲ့flash မှာလိုက်ကပ်မယ်ဒီ၄ခုကိုပြောတာပါအဲ့ဒီဟာတော့ကိုလည်းထည့်ပေးလိုက်မယ်โอเคပြောထားတဲ့ additional ring ဆိုတဲ့ဟာတွေကတော့တို့ဒီကနေဒီမှာပေါ်နေတဲ့ eye ပုံစံလေးဒီအောက်က shear key ပုံစံလေးပေါ့နော် shear key လေးအတွက်ပြီးထားတာဖြစ်တယ်မထည့်ဘူးဆိုရင်တော့ထည့်ကြမှာမလို့အကယ်ကိုတည်းမှာပါခဲ့မယ်ဆိုလို့ရှိရင်တော့ဒီကနေပြီးတော့မှန်ပါလေးတစ်ခုပြီးပြရပါမယ်ဒီလိုမျိုးလေးမှန်ပါလေးထည့်ပြပါမယ်โอเคအဲ့တော့ဒီကောင်လေးကို select ပြီးတော့ဘာတွေပြောင်းလဲသွားလဲကြည့်ကြည့်အောင်โอเค modify လုပ်လိုက်တယ် modify လုပ်လိုက်တဲ့အခါမှာဒီကနေ့ကျရင် base plate အထူလည်းပြောင်းသွားပြီတို့ဒီ base မှာလာကတ်နေတယ် flash မှာကတ်နေတဲ့ plate တွေဟာလည်းပြီးသွားပြီဟင်အဲ့တော့ဒီကနေ့ position number position number ဆိုတဲ့နေရာလေးမှာကြာတော့တို့ရဲ့ amp plate name ဟိုဒီမှာဒီicon လေးနှစ်ခုပေါ့เนาะအခုဒီ icon လေးနဲ့တို့ရ connection တက်တဲ့ခါမှာတောင်းတယ်ဘာကြောင့်လဲဆိုရင်သူ့ကို select မှတ်လိုက်တာ ਨੇ connection တစ်ခုလုံးကို select မှတ်ပြီးသားဖြစ်သွားလို့တောင်းတာဖြစ်တယ်ဒီကောင်လေးကိုကြာတော့သူကကြာတော့ component မှာရှိတဲ့ part တစ်ခုချင်းစီကို select ပေးတာအခုသူကစစ်ချင်တယ်စစ်ချင်တဲ့အပိုင်းဆိုရင်တော့ဒီကောင်လေးနဲ့တောင်းမယ်သူထည့်လိုက်တာ32ကတော့မှန်သွားပြီဒါပေမဲ့ name ကြီးမမှန်သေးဘူးဒါဆိုရင်သူကဒီကနေသူ့ကို select ပေးထားမယ်ဒီမှာထည့်မယ်ဟာက amplify မို့လို့EP position number ဒီ1 amplify မှာလာထောက်တဲ့ play လေးတွေကိုတို့တွေက replay rp လို့သတ်မှတ်ပြီးတော့ထည့်ပေးမယ်ဒီကောင်လည်း rp 1ကောင်လေးကကြာတော့သူက share key နေနေထင်မှာဖြစ်တဲ့အတွက် sk ပေါ့ဒီပါ material လေးရှိပါတယ်အဲ့ဒီမှာသုံးမဲ့ material ကိုထည့်ပြဖို့လိုအပ်ပါတယ်เนาะ apply သူ့ကိုတပည့် click နှိပ်လိုက်ရင်တော့ဝင်သွားမယ်အကဲကွာထပ်ပြီးတော့နောက်တစ်ခုခေါ်မယ်ဆိုရင်နောက်တစ်ခါထပ်ခေါ်ရတယ်မှာသုံးမဲ့ဟာက accessory အကဲကွာနောက်တစ်ခါထပ်မခေါ်ချင်ဘူးဆိုရင် okay မနှိပ်ပဲနဲ့ဒီတိုင်း apply နဲ့ပဲသွားမယ်ဆိုရင် select ပြီး apply ဒီကောင် select ပြီး apply ဆိုလို့ရှိရင်ဒီကောင်ဖွင့်ထားရုံနဲ့တုံးလို့ရပါတယ်เนาะโอเค name ထည့်မယ်တို့က amplify မှုလို့ amplify ထည့်လိုက်မယ် replay okay control c ဒီကောင်နဲ့ replay ပဲเนาะဒီကောင်ကြတော့ shaky အနေနဲ့ထဲဒါတချို့ project ဒီမှာပဲထည့်တာပါအများဆုံးအဖြစ်တော့သူ့ကိုထည့်လိုက်ထည့်တာတိမ်မရှိဘူးဒါကတော့ name နေပြီးပြီးတော့ camera modify လိုက်မယ်အလက်တလုံးမှာထွက်လာတဲ့ပုံစံလေးပေါ့ဒါပေမဲ့ဒီ share key ကိုထည့်လိုက်ပြီဆိုလို့ရှိရင်ဒီ picture မှာသူနဲ့ပတ်သက်တဲ့အကွက်ကလေးကြီးချိန်လို့ရတယ်ဥမာဒီအောက်ကိုဘယ်လောက်ထားမှာလဲသူ့ရဲ့ share key အမြင်အတရားဆိုရင်သူကဒီမှာတရားထားလိုက်မယ်ငိုရှိနေတာအရှိဒီကနေတရားထားလိုက်ရင်ဒါပုံစံလေးသူ့ရဲ့ position ကဘယ်နေရာမှာလဲဥမာဒီကနေပြီးတော့50အကွာ center ကနေ50အကွာဒီလိုမျိုးသတ်မှတ်လိုက်မယ်ဆိုလို့ရှိရင်လေကိုသတ်မှတ်တဲ့လမ်းကြောင်းလေးအတိုင်းအောင်ဒီမှာရှည်နေလိမ့်မယ်ဒါက shear key ထည့်လို့ရတဲ့ပုံစံလေးပါဒါပေမဲ့ဒီမှာတော့သူ့ shear key ထည့်မထားအောင်ဟာဒီပုံစံparameter မှာဆိုလို့ရှိရင်တော့တို့ကဘာရွေးလို့ရသေးလဲဆိုရင်ဒီ hole ပါတာနဲ့ပါတာလေးချိုးကကြတော့ graph hole လေးတွေထည့်ကြတယ်ဟိုဘက်ဒီဘက်ပေါ့เนาะအဲ့လိုမျိုးလေးထည့်တာရှိတယ်
ဟိုးပါတာထည့်မယ်ဆိုရင်တော့သူ့ကိုယူပြီးတော့ modify လိုက်လို့ရှိရင်သူဒီမှာဟိုးပုံစံလေးပေါ်လာမယ်အကဲမထည့်ဘူးဆိုလို့ရှိရင်တော့မပါတဲ့ဟာကိုယူလိုက်မယ်အကဲဒီကောင်ကဟိုးပါတဲ့ဟာလေးယူခဲ့မယ်ဆိုလို့ရှိရင်တော့ဒီကောင်လေးကိုလင်းသွားမယ်ဟိုးကအကွာဝေးဘလောက်မှထားမှလဲဆိုရင်ပုံစံလေးပေါ်လာနိုင်မယ်အဲ့ဒီဟာကိုထည့်ပေးလို့ရတယ်ဟိုးမပါတဲ့ဟာကိုယူထားမယ်ဆိုလို့ရှိရင်တော့ဒီအကွာဝေးထည့်ပေးတဲ့နေရာလေးတွေက highlight မဖြစ်တော့ဘူးမလင်းတော့ဘူးထည့်လို့လည်းမရတော့โอเคဘိုးကြီးอ่ะဘိုးမာတို့တွေอ่ะစိုက်တာတုံးလို့ရတယ်เนาะအခုဒီမှာထားမှာတော့ HSB အနေနဲ့တုံးမယ်နေဆုံးမယ်ယူလိုက်မယ်ဒိုဟိုးကိုထားပါတော့ဒီကောင်ဘယ်လောက်ထားမလဲဒါမီတာ50အနေနဲ့ထားမယ်ဆိုလို့ရှိရင်တို့ရဲ့ဘိုးစိုက်ကအများဆုံးဒီလောက်ပဲရှိမယ်အခုထားပါ HDB ဆိုလို့ရှိရင်30ထိရှိရယ်โอเค30ထိယူလိုက်မယ်ဒိုဟိုးပေါက်ကbasically မှာဖောင်းမဲ့ဟိုးအပေါက်တော့ကိုသူက tolerance မှာပြင်လို့ရတယ်။ tolerance ကိုထည့်တယ်ဆိုတာကဟိုး diameter အတွက်ထည့်တာပါ။ဘိုးဆိုင်ကတော့အသုံးပြုမဲ့ဘို standard ဆိုတဲ့ဟာကအသုံးပြုမဲ့ဘိုးရဲ့ standard လို့ပဲပြောမှာနော်။အသုံးပြုမဲ့ဘိုးရဲ့ standard က HSB ရှိရဲ့ HDB ရှိရဲ့ F20 ရှိရဲ့ဒါကတော့သူတို့ဘို standard တွေအများကြီးပဲ။ဘိုးအမျိုးအစားတွေပေါ့နော်။သူတို့သုံးကျင်တဲ့ဘိုးအမျိုးအစားအများကြီးရှိရဲ့။ size ဆိုတဲ့ညမှာလည်းသူတို့သုံးလို့ရတဲ့ size တွေအများကြီးရှိရဲ့။အဲ့ဒီကမှသုံးအုံးလို့ရမယ့် site ကိုရွေးချယ်ပြီးတော့သုံးမယ်။အခု diameter က50ထားမယ်ဆိုလို့ရှိရင်သူဘိုးဆိုင်နဲ့ tolerance ပေါင်းခြင်းကိုယူမယ်เนาะ။အဲ့တော့30ဘိုးဆိုင်က30 tolerance ကို20။ဒါဆိုရင်သူရဲ့ဘိုးဆိုင်ကလေးက50ဖြစ်သွားပြီ။ကြီးသွားပြီเนาะ။ Okay ဒါဆိုရင်ပြီးရင်ဒီပုံလေးရှိရင်ဒီပုံလေးမှာအကွာဝေးလေးတွေဖြည့်ရအောင်တို့ဒီကနေ dimension tools လေးကနေ dimension လေးယူပြီးတိုင်ကြည့်မယ်လက်ရှိပေါ်နေတဲ့အတိုင်းက60ဒါလည်း60ဒါ60အကွာနဲ့ထားထားတယ် okay တို့ကဒီကနေပြီးတော့ခွာကြည့်ရအာကောလံကနေကွာတာမျိုးမဟုတ်ပဲね base plate ကနေကွာတဲ့ဟာကိုလည်းတုံးလို့ရတယ်တော့နှစ်မျိုးတော့ပြီးလာပါတော့ဒီကွာဝေးကိုတွက်ပြီးထည့်လဲရတယ်မထည့်လဲရတယ်တို့ base plate ကနေကွာမယ်ကွာဝေးလေးကိုတွေ့ကြည့်အောင်ဟာထားရှိတာရှိနော်ဒီကောင်50ထားလိုက်မယ်သူ့ကို50ထားမယ်ဒီဘက်ပက်လက်အစုံကွာဝေးလေးအကုန်လုံးကို50ကြီးခွာချလိုက်ဒီဒီပုံစံလေးဖြစ်သွားရင်အဲ့ဒီမှာမာတို့ကဈားတဲ့ကအဲ့ဒါဒီမှာ၄ရထပ်ပါပြီဒီမှာ88ဆိုပြီးထွက်လာโอเคအဲ့ဒီအကွာဝေးလေးတွေလည်းသူက adjust လုပ်လို့ရပါတယ်ဥပမာဒီကောင်50ဒီကနေထည့်ကြည့်အောင်သူ့ဖို့ဟိုးသုံးလုံးလုံးကြည့်မယ်ဒါဆိုရင်ဘိုးက3လုံးဆိုရင် spacing က2ခုရှိမယ်300နဲ့ထည့်ကြည့်လိုက်တယ်ဒါဆိုရင်ဒီပုံစံလေးထွက်လာပြီအကြည့်အောင်ဒီကနေ300ဒါနေ300တော့ဒီပုံစံလေးထားကြည့်အောင်နော်ဒီဘက်မှာပြောင်းခြင်းနဲ့ဆိုရင်လည်းဒီဘက်မှာလည်းပြောင်းလို့ရပါတယ်300 250 ဆက်စီပုံစံလေးဖြစ်ပါတယ်ဒါပေမဲ့ဒီလိုပုံစံမှာဟိုးနဲ့ကတော့ clash ဖြစ်နေတယ်တို့ရဲ့ replay လေးကဒီပုံစံလေးထားလို့နေရာသေးဘူး replay ကိုနေရာပြန်ချ replay ကိုနေရာပြန်ချမယ်ဆိုလို့ရှိရင်ဒီမှာ picture မှာဒီ replay နဲ့အကွာဝေး dimension လေးကိုပြန်ချအဲ့တော့ဒီကနေအကွာဝေးလေးကိုတွက်ပြီးထားအောင်တို့ရဲ့ column size ရဲ့ flash က300ရှိတယ်နော်အစုံကနေဘယ်လောက်ခွာမလဲဆိုတဲ့ပုံစံရနေပြီတော့သူကတရားခွာပါမယ်ဆိုပြီးတော့ထည့်ကြည့်အောင်ခေါင်းပေါ့ဟာဟာโอเคရနေ50အကွာနဲ့ကြည့်ကြည့်နော်ဒီမှာမပြောင်းဘူးဒါဆိုတော့ပုံလေးတွေမှာပစ်ချလေးတွေမှာလိုက်ရှာအောင်
မှာတော့ YouTube ပြီးသွားပြီပို့မှာဖြစ်ပြီးသွားပြီโอเคဒီ step နာလေးမှာကြည့်ရအောင်တို့ဒီမှာပုံတဲ့ပုံစံကဒီပုံစံချင်းတစ်ခုလဲပေါ့နော် flash ရဲ့ hover zone ဒီဘက်ဆုံးပုံစံ hover zone ဒီဘက်ဆုံးပုံစံတို့လိုချင်တာက flash ပေါ်မှာဒီလိုမျိုးလေး center ကနေရှိနေတဲ့ပုံစံမဟုတ်ဘဲနဲ့နှစ်ဖက်ခွဲတဲ့ပုံစံလေးဒါဆိုလို့ရှိရင်ဒီပုံစံလေးပြောင်းသွားပြီ။ပြောင်းသွားပြီဆိုရင်ဒါနဲ့ဒါနဲ့ရှင်လေးတိုင်းကြည့်မယ်50ဒုထည့်လိုက်တယ်50အတိုင်းကိုဟိုဘက်ဒီဘက်ချသွားပြီ။ဟောတရားဒီပုံစံလေးရသွားပြီ။အကယ်၍တို့ကထားမှာတော့ web မှာပြည့်ထည့်ခြင်းနဲ့ဆိုလို့ရှိရင်အခုတရားနေဒီဂျားထဲမှာရှိတယ်ပို့ကိုထားလို့မရတော့ထားလို့မရအောင်ဆိုတော့ပို့မှာချိန်မယ်600အနည်းနဲ့ပဲထားလိုက် sorry လို့ပုံစံမှာ web မှာ replay လေးထည့်မယ်တရားနေကြီးဟာဒီကောင်က flash မှာကတ်တဲ့ပုံစံလေးပါဒီကောင်ကတော့ web မှာကတ်တဲ့ပုံစံလေးမျိုးလေးအဲတော့ web မှာကတ်တဲ့ပုံစံလေးမာတို့ကဒီကောင်ရွေးချယ်လိုက်မယ်ဆိုလို့ရှိရင်ဒီရပုံစံကဒီ web မှာဒီလက်ကတဲ့ပုံစံမျိုးလေးပေါ်လာမယ်အကျေဒီအစုံလေးကိုရွေးချယ်လိုက်မယ်ဆိုလို့ရှိရင်ဒီဘက်အစုံလေးမှာထောင်လေးဒီမှာလက်ကတဲ့ပုံစံမျိုးလေးဒါကတော့ကိုယ့်ရဲ့standard ကပေးတဲ့အတိုင်းလေးသုံးရင်ရပါတယ်ဒီမှာဘာမှမပါတဲ့ပုံစံမျိုးလေးယူလိုက်ရင်တော့ plate ကြီးဘာမှမရှိတော့ဒီအစုံလေးနဲ့ပဲယူပါပုံစံလေးနဲ့ကြောင်းလို့ရပါတယ်ဒီဒီကောင်ကတော့ player shape ပုံစံလေးပေါ့နော်အကဲတို့က auto ထွက်လာတဲ့ဒီ shape အတိုင်းလေးသုံးမယ်ဆိုလို့ရှိရင်တော့ဒီကနေပြီးတော့ chamfer ချိုးမဲ့ဟာလေး chamfer ချိုးမဲ့တံမှုလေးတွေကိုထည့်ပေးလို့ရပါတယ်ဒီကနေပြီးတော့မာဒီတောင်းလေးမှာချမ်ဖာချိုးတဲ့ပုံစံလေးတွေပြောင်းသွားတယ်အကဲအဲ့လိုမဟုတ်ဘဲနဲ့ visit ကအကွာဝေးတစ်ခုခုပေးလို့သုံးလာခဲ့မယ်ဆိုလို့ရှိရင်တော့ဒီကနေဒီမှာချမ်ဖာမချိုးတော့ဘဲဒီမှာချမ်ဖာချိုးဖို့အဆင်မပြေတော့ပါဘူးအခုတောင်ဒီမှာပြောင်းသွားတဲ့ပုံစံလေးက flash မှာကတ်တဲ့ plate လေးကိုပြောင်းလိုက်တာဖြစ်တဲ့အတွက် flash မှာတော့ပြောင်းသွားပြီ web market plate ကိုပြောင်းလိုက်မယ်ဆိုရင်လည်း web market plate ကိုဒီပုံစံလေးပြောင်းပါဒီတို့တွေကအခုဒါဆိုရင်ဒီ chamfer လေးတွေချိုးပြီးတော့ modify လုပ်ထားတဲ့ပုံစံလေးပေါ့နော်ပုံစံလေးရှိမယ်အဲ့ဒီဟာမှတို့က chamfer ချိုးတဲ့ပုံစံလိုမျိုးလေးမဟုတ်ဘူး chamfer တွေချိုးအမှုချိုးရဆိုရင်တော့ဒီအပေါ်ပိုင်းလေးပဲပေါ့ဟာပါတော့လောလောဆယ်ချမ်ဖာမဖြစ်သေးဘူးเนาะအရင်ဆုံးတို့တွေကသူ့ရဲ့ plate ရဲ့ height တွေကိုလည်းတတ်မှတ်လို့ရတယ်အဲ့တတ်မှတ်မယ်ဆိုလို့ရှိရင်เนาะဒီကနေပြီးတော့ height လေးတွေတတ်မှတ်လို့ရတယ်ဥမာ plate ရဲ့ length ပေါ့เนาะဒီအမြင်လေးက400ရှိတယ်ဒါဆိုသူ့ရဲ့အကွာဝေးလေးတို့ရဲ့တိုင်ကြည့်အောင်တိုင်ကြည့်ရဲ့အခါမှာကျတော့သူ့ရဲ့ plan မှာတတိုင်ကြည့်လို့ရတယ်မှ160ရှိရဲ့တို့ကအထဲကို30လဝင်ကျင်နေဆိုလို့ရှိရင်ဒီဟာကို total length ကဒီတဲ့နေဒီကိုတိုင်းလိုက်တာက160တို့က30ဝင်ကျင်တာဖြစ်တဲ့အတွက်ကြောင့်မို့လို့30ပြန်လုပ်တယ်ဒီမှာ96ဖြစ်သွားမယ် okay ဒီကနေ layer height ကိုတော့အတူတူပဲ400ရှိရဲ့လို့ထားကြည့်အောင် flash ကနေပြီးတော့ display အစွန်ဒီက150တို့ကဒီကနေ140 30ရှင်းလိုက်တယ်140ဒီပုံစံလေးရလာမယ်modify နိုင်တယ် okay ဒါဆိုရင်ဒီကနေကြည့်လို့ရှိရင် plate အစွန်နဲ့ဆဲဝင်နေလိမ့်မယ်ဒီကနေတိုင်းကြည့်လို့လည်းရတယ်ဒီလိုကြည့်ရင်တစ်ဆယ်ရှိမယ်ဒီကနေဒီဆိုရင်လည်းတစ်ဆယ်ရှိမယ်ဒါဆိုရင်သူ့ရဲ့plate ကြီးနဲ့အကြမ်းမြင့်အဖြစ်တော့ဒီလောက်ထိတော့ပြီးသွားပြီပေါ့နော် okay ပြီးတော့သူ့ရဲ့ anchor ကိုအန်ကာဘုတ်ကိုသုံးတဲ့အခါမှာကျတော့လေအရင်ဆုံးအန်ကာဘုတ်ကိုသုံးမယ်ဆိုရင်သူ့ရဲ့ base plate width
ဆိုပြီးသူကဒီမှာ default အနေနဲ့ပဲပေးထားတယ်။သူကအဲ့ထဲကနေ bowl နဲ့ယူမှလား။ anchor rod နဲ့ယူမှလား။ဒီမှာပြန်ပြီးတော့ရွေးချယ်လို့ရ။ bowl နဲ့ယူမယ်ဆိုရင်လည်း bowl နဲ့ယူမယ်ဆက်လက်ပေးပြီးတော့ modifier အကြမ်းမြင့်အဖြစ်တော့ modifier လို့ရတယ်။ anchor rod နဲ့ယူမယ်ဆိုရင် anchor rod ယူလိုက်တယ်။ modifier လိုက်တယ်။သူရဲ့အကြမ်းမြင့်အဖြစ်တော့ထွက်လာပြီပေါ့နော်။သူရဲ့ပုံစံလေးတော့ထွက်လာပြီ။အဲ့ဒီဟာမှာတို့တွေကဒီကနေပြီးတော့ထဲမဲ့ plate လေးတွေအသူရဲ့ဒီ neck လေးတွေကိုသူရဲ့ profile လေးတွေထည့်ပြီးမှအမ anchor rod ဆိုလဲဒီကနေကိုသုံးမဲ့ anchor rod side anchor rod side ဘယ်လောက်လဲဒီမှာရွေးပြီးတော့သုံးလို့ရတယ် anchor rod ကိုသုံးတဲ့အခါမှာတော့သူကတန်ချောင်းယူအပိတ်တန်ချောင်းဖြစ်တဲ့အတွက်ကြောင့်မို့လို့ဒီ circular ညက်သုံးတဲ့လုံကဒီလိုအပိတ်ပုံစံလေးပေါ့အဲ့ဒီအမှာ rock နဲ့ကိုသုံးမဲ့ anchor rod ရဲ့ side ကိုထည့်ပြီးတော့သုံးလို့ရတယ် neck profile အနေနဲ့ဆိုလို့ရှိရင်လဲလက်ကြတော့ဒီသူကတော့အပေါက်ကလေးပါမှရမှာပေါ့နော်အဲ့ကနေမှ PD နဲ့အခုမှသူ့ဟိုးပေါက်လိုက်နောက်တဲ့အနေထားလေးပေါ့ရွေးပြီးတော့ဟိုဒါဆိုရင် plate ရဲ့ thick နဲ့အာဒါပါတော့သူ့ရဲ့ diameter ဒီမှာဆိုရင်သူသုံးထားတဲ့ပုံစံလေးကြည့်အောင် auto trailer ဆိုလို့ရှိရင်เนาะသူ့ရဲ့ diameter ဒီကိုတရားလို့ပေးထားတယ်ဒီမှာ plate thickness က25ထူပေးမယ်လို့ပြောထားတယ်okay အဲ့တော့တို့ကဒီမှာကျတော့ plate thickness ဘယ်လောက်ထူပေးမလဲဒါကကိုယ့်ရဲ့ rock ပေါ်မှာမူတည်ပြီးတော့သုံးလို့ရတယ်တို့ရဲ့ net profile ကနေပြီးတော့ဒီကနေပြီးတော့ရှာလို့ရ okay ပြီးဒီမှာသူ့ပုံစံတိုင်းပဲတို့လည်းတရားထားမယ်အာသူ့ရဲ့အထူကို25ထားကြည့်လိုက်မယ်ဒါကြောင့်လဲဆိုတော့တို့ရဲ့ rock ကအာ50ရှိအောင်ဘရော့ကို50နဲ့သုံးထားရဆိုတဲ့အတွက်သူရဲ့ပက်လက်အထူကဒီဘက်25ကိုဘက်25 50ဒါတို့သုံးလိုက်တဲ့ profile က100ဆိုတော့100ကို25နဲ့တွဲပြီးတော့သုံးလိုက်တယ်ပုံစံလေးရမယ်အဲ့ဒီမှာမှသူရဲ့ neck ရဲ့အမြင်လေးပေါ့နော်အထူလေးကို30ထားလိုက်တယ်အောက်က washer ပြားလေးကို6လို့ထားတယ် total length ပေးလိုက်တယ်အခုဒီမှာဆိုလို့ရှိရင်လည်းဒါ base plate အပြား base plate အပြားကနေသူအပေါ်ဘယ်လောက်တက်မလဲ60လား80လားဒါစတန်ဒတ်အတိုင်းကြီးသုံးပေးပါဒီလိုပုံစံလေးနဲ့သုံးတယ်ပြီးတော့နောက်တစ်ခုကဒီညားလေးကိုနှိမ့်လိုက်လို့ရှိရင်သူ anchor rod ရဲ့ပုံစံလေးကြီးကြာလာနိုင်မယ်ဒီလိုပုံစံလေးကြီးသုံးလို့ရတယ် net နဲ့ဒီလိုပုံစံလေးကြီးလည်းသုံးလို့ရတယ်ဒါကိုသုံးရမယ့်ပုံစံကိုကြည့်ပြီးတော့ပုံစံမျိုးမျိုးလိုက်ပြောင်းပြီးတော့သုံးလို့ရကောက်ကောက်ကြီးလည်းသုံးလို့ရကဲကိုသုံးတဲ့ပုံမှာမူတည်ပြီးတော့သူရဲ့ဒီမှာညွန့်ကိန်းလေးတွေရှိတယ်ဒီမှာ AB ABC DE ဒါညွန့်ကိန်းလေးတွေကိုဒီမှာလိုက်ပြီးတော့ဖြည့်လို့ရတယ်ဥမာဒီကနေ BB ဆိုလို့ရှိရင်ဥမာဘလောက်ထွက်ချင်တာလဲ200လားသူရဲ့ round radius ကရောဘလောက်နဲ့ချိုးမှာလဲအဲ့ဒီပုံစံလေးတွေကိုကိုယ့်ရဲ့ဒါ anchor rod shape ပုံစံလေးသုံးလို့ရတယ်ဒီပုံစံလေးကြီးဒါကိုယ့်ကို standard ကညွှန်ကြားထားတဲ့အတိုင်းလိုက်သုံးပေးရပါပြီပြီးတော့ဒီမှာသုံးမဲ့ပုံစံအတိုင်းဒီမှာလည်းသူပြထားရပါတော့အဲ့ဒီမှာကိုသုံးမဲ့နေရာလေးတွေအတွက်ကို yes လေးတွေ on ထားပြီးဖို့လိုအပ်တယ်ဒါတည်းပြီးရင်ဒီကနေပြီးတော့ profile အနေနဲ့လည်းဒီမှာထည့်လို့ရတယ် profile အနေနဲ့တော့လည်းရောက်ကအနေနဲ့သွားလို့ရရဲ neck ဆိုလဲ neck အနေနဲ့ပဲသွားလို့ရတယ်ဒါကကို position နဲ့မှာအနေနဲ့ကတော့ကိုတတ်မှတ်ပြရမှာပေါ့နော် name လေးတွေတတ်မှတ်ပြရမှာပြီးရင်သူ့အသုံးမဲ့ material ကဘာနဲ့သုံးပါလဲသူ့အသုံးမဲ့ material လေးတွေလည်းထည့်ပြလို့ရတယ်ဒီကနေပြီးတော့သုံးမဲ့ material တွေလေးထည့်ပြလို့ရတယ်name မှာဆိုလဲ name လေးတွေကိုပေးမဲ့ name လေးတွေထည့်ပြလို့ရတယ်ဒီမျိုးလေးထည့်ပြီးတော့သုံးလို့ရတယ်ဒါကိုရဲ့ base plate ပေါ့နော် base plate မှာ anchor rock လေးနဲ့သုံးတဲ့ပုံစံလေးမှာဆိုလို့ရှိရင်လည်းသူရဲ့ဘယ်ဘက်ကိုလှည့်မှလဲဆိုတဲ့ပုံစံလေးတွေဒီလိုဟိုဘက်ချောင်းလှည့်မှလားဒီဘက်ချောင်းလှည့်မှလားဒီပုံစံလေးတွေကိုလည်းပုံလေးတွေရွေးချယ်ပြီးတော့သုံးလို့ရတယ်
ခုဒီမှာဆိုလို့ရှိရင်ကတင်လိုင်းလေးတွေနဲ့လိုင်းလေးဝယ်တင်ဆိုင်လေးတွေကိုမျက်စိထဲမှာရှုပ်နေတယ်ပေါ့နော်ရှုပ်နေရထင်လို့ရှိရင် view ကို right click အဲ့ဒီမှာမှ review view စာလေးရှိပါတယ် review view လေးနှိပ်လိုက်မယ်ဆိုလို့ရှိရင်တော့ဘာမှမျက်စိမနှောက်တော့ဘူးပေါ့နော်ဒီလိုမျိုးလေးရှင်းရှင်းလေးပြင်ဖြစ်သွားလိုက်connection တစ်ခုကိုကျွမ်းကျင်မှုဆိုလို့ရှိရင်တော့ကိုယ့်ဘာသာကိုစံသပ်မှုတွေလိုအပ်တာပေါ့နော်။ဘယ်နေရာလေးမှာဘာလေးထည့်လိုက်ဘာလေးပြောင်းသွားမလဲဆိုတာကကိုယ့်ဘာသာကိုလည်းလေ့လာကြည့်ပါ။ဒါဆိုအကွက်ကလေးအများကြီးကျန်နေတယ်။ဒီဒါဆိုရင်လေ့လာတဲ့အကြောင်းသားရဲ့အနေနဲ့တော့ဒီအကွက်ကလေးမှာလိုက်ဖြည့်ကြည့်လို့ရတယ်။ဘာမှပြောင်းလဲသွားမှာမရှိဘူးเนาะ။ဘာမှပြည့်စည်သွားမှာမဟုတ်ဘူး။ကိုလေ့လာနေတဲ့အချိန်တွေမှာတော့ဒီ component တစ်ခုကိုကျွမ်းကျင်နေတယ်ဆိုလို့ရှိရင်တော့အကွက်ကလေးတွေကိုလိုက်ဖြည့်ကြည့်ရော modify လေးလုပ်ကြည့်ပါ။ modify လုပ်လိုက်ရင်ပါလေးပြောင်းလဲသွားလဲဆိုတာကိုဒီမှာလာမြင်နေရမှာပေါ့နော် Okay ဒါပေမဲ့တို့တွေရဲ့ဒီ anchor rock တွေကတော့ဒီတိုင်းရော form ထားဖို့ပေါ့နော်သူကကြတော့အောက်က select ပုံမှာအာ select ရဲ့ထဲမှာမြုပ်ထားမှာပေါ့ဒါပေမဲ့တို့တက္ကလာအနေနဲ့ steel structure ကိုပေးတဲ့အခါမှာကြာရင်တော့ base plate ကို hole နဲ့ hole ပေါက်ထောက်ပြီးတော့ပဲပေးပါတယ်ဒီအောက်ကအန်ကာရော့ဒီအနေနဲ့တော့ structure တမားကတော့မလုပ်ပေးဘူးပေါ့သူရဲ့ပုံစံလေးက default အနေနဲ့ပြပေးတယ်ဒီလိုပုံစံလေးပဲညတော့အဖြစ်တော့လုပ်ပေးတယ် structure က steel structuring လုပ်တဲ့လူက steel နဲ့ပတ်သက်တဲ့အပိုင်းလေးတွေကိုပဲလုပ်ပေးတယ်ဒီအန်ကာရော့တွေကိုလုပ်မပေးပါဘူးเนาะဒါပေမဲ့ဒီ project ကထည့်ဆွဲရမယ်ခံယူကြရင်เนาะဒါမျိုးလေးတွေဆွဲလို့ရအောင်လို့ဒီချက်မှုလေးတော့လိုအပ်ပါတယ်เนาะဒီတို့ရဲ့ anchor rock လေးကဘယ်ထဲမှာရှိနေမလဲဆိုတော့ steel ထဲမှာsorry concrete ထဲမှာမြုပ်နေတာဆိုတို့ရဲ့ concrete မှာလည်းအများကြီးရှိတယ်เนาะ concrete slab ရှိတယ်ဒါ concrete မှာလည်း column တွေ beam တွေ poly beam တွေအကုန်ရှိတယ် concrete slab တွေဒီလိုမျိုးလေးတွေအကုန်ရှိပြီးသားတို့က slab တစ်ခုထည့်မယ်ဆိုလို့ရှိရင်အခုဒီမှာဆိုလို့ရှိရင်လည်းဒီလိုမျိုးလေးတွေလည်းတုံလို့ရတယ်ဒါဖူတင်မိုင်းလေးတွေတုံလို့ရပါတယ်เนาะဒီလိုမျိုးဒါကြတော့ concrete under define နဲ့သွားတယ် concrete နဲ့ထည့်လို့ရတဲ့ပုံစံမျိုးလေးတွေဒီကနေပြီးတော့ concrete လေးကိုဒီမှာ slab နဲ့ပဲတုံးအောင်เนาะ slab နဲ့တုံးမယ်အဲတို့ရဲ့ဒီ anchor rock ကိုတို့ထည့်ခဲ့တော့ကသူ့ရဲ့ဒီမှာ height ရှိရယ်เนาะအဲ့ဒီဟာကိုတို့ကမြုပ်အောင်ထည့်ရမှာ哦အဲ့တော့ဒီဟာလေးမြုပ်ဖို့အတွက်ဆိုရင်ဥမာထားပါတော့ slab ကတို့နဲ့မဆိုင် steel structure ဘိုင်းမဟုတ်တဲ့အတွက်သူ့ကိုဒီနေ့ပဲတတ်ပတ်ပြီးတော့ slab လေးဆွဲလိုက်ကောင်းနေကြတဲ့ဆိုရင် control 2လေးနဲ့နှိပ်လိုက်လို့ရှိရင်ဒီလိုအကြည့်အောင်လေးနဲ့မြင်ရမယ် control 4လေးပြန်နေရင် origin နဲ့တိုင်းပြန်ရသွားလိမ့်မယ်โอเคအဲ့ဒီမှာမှတို့ကဒီလိုမျိုး crowd နဲ့sorry anchor rock နဲ့ဆွဲတဲ့အခါကြလို့ရှိရင်တော့ဒီလိုမျိုးတို့ anchor rock နဲ့ဆွဲမယ်ဆိုရင်သူ့ကိုတို့တွေက crowd လေးထည့်ပေးလို့ရတယ်crowd tooly တတ်မှတ်ပြီးတော့ဒီဘက်မှာ anchor rock မှာ crowd thickness ဆိုတာရှိတယ်။ဒါတော့ crowd tooly ကိုအရင်တတ်မှတ်ပြီးလို့ရတယ်။ဒါဆိုရင်သူကအောက်ကနေ crowd လေးထွက်လာ crowd လေးထွက်လာပြီးအဲ့ဒီအောက်နေကနေမှာတို့တွေက select ခင်းလိုက်လက်ကိုတော့ဒီအနေနဲ့ပြောမှုကဒီလိုလေးမှုကဒီဒီလိုပုံစံလေးဖြစ်ပါမယ်။ဒါဆိုရင်တို့ရဲ့ base plate ကဒီလိုပုံစံလေးတော့ရသွားပြီ
โอเคအဲ့ဒါဆိုရင် visit အတိုင်းလေးတို့တွေอ่ะဒါတက္ကလာကနေတို့လို့လို့ရတယ်လို့လို့ကြည့်ရပါဘောเนาะဒီတိုင်းလေးလို့လို့ရတယ်လို့လို့ကြည့်ရဲ့အခုဒီမှာ visit အတိုင်းလေးတို့ရဲ့ base plate ကိုပြင်ရ visit မှာပေးထားတဲ့ base plate ပုံစံလေးကတော့အရန်ကိုယူရှင်းနေเนาะဒီလိုပုံစံလေးရဖို့ဆိုတာအရန်ကိုယူရှင်းနေအဲ့တော့ကြိုးစားပြီးတော့ကုပတ်တက်ကိုရအောင်တက်ကြည့်ပါအခုဒီမှာဒီလောက်ထိလုံနိုင်သွားပြီဆိုလို့ရှင်เนาะ visit ကဖော်ပြထားတဲ့ base plate လေးကအရန်အောင်လွဲပါတယ်เนาะသူကကြတော့ဒီမှာweb မှာပဲရှိတဲ့ပုံစံလေးဖြစ်တဲ့အတွက်ကြောင့်မို့လို့တို့က stiffener ကိုရွေးချယ်တဲ့အခါမှာ web မှာပဲရှိတဲ့ပုံစံလေးကိုရွေးချယ်ပြီးတော့လိုအပ်တဲ့ dimension တွေပြုပြင်ပြီးလုပ်လို့ရပါတယ်စူးစမ်းပြီးလုပ်ကြည့်ပါဦးနော်